ဒီနေ့ကတော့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 
bonje chage raja, ne ingalo piasi gabi, sa udishone, karna si piasi gega, yo chandada tangbe paima, aukan tandene, kendri, lutwa lalo, meyadati, piasi tuagejang, tishiyabare. Sitaga, kujabai, rakhain de bine longo, lejane, paga, bonje ne da pibi, yo chong pegu, daga, pramatin, la jetwara, pibare, mnea nyane, ngana yi lama, pongline re gong, piatao dwabi, bola jere, yo chandada de chama, jiwa tari hale, အကုန်ထွက်ပြေးနေကြရတယ်လို့ဒေသခံအမျိုးသားတအူးကပြောပြသွားတာပါအော်တိုဘတ်လ10ရက်နေ့ရက်လဲကြောက်တော်မြို့မဆေးကိုဘုံတလုံးနဲ့အထက်ကနေစာတင်ကြောင်းဝင်းနေကိုဘုံတလုံးလာကျဲခဲ့တာကြောင့်ကလင်းငယ်တအူးအပါဝင်တေဆုံးထိခိုက်ဒဏ်ရာရရှိခဲ့သူ10ဦးထဲမှာနေရှိခဲ့ပါတယ်အော်တိုဘတ်9ရက်နေ့ညနေ7:00နာရီကျော်ကလဲတောင်ကုန်းမြို့နယ်နန်းလွဲ့ဒေသရွာမှာကျေးရွာကိုစစ်ကောင်စီကလေကြောင်းကနေဘုံကျ